အားလုံးပဲမင်္ဂလာပါအားလုံးကိုယေရှုနာမနဲ့ကြိုဆိုပါရစေဒီနေ့မှာဖခင်များအားလုံးကို Happy Father's Day လို့ဒီနေရာကနေပြီးတော့မှကြိုဆိုချင်ပါတယ်လာမယ့်ဘက်က Father's Day ဖြစ်တယ်ဖခင်များနေ့ဖြစ်ပါတယ်ဖခင်များအားလုံးကိုဖခင်ကအသက်ရှိခြင်းကြမ်းမှခြင်းနဲ့ပတ်ရပြီးတော့မှပျော်ရွှင်ခြင်းဝမ်းမြောက်ခြင်းပျော်ရွှင်ခြင်းအောင်မြင်ခြင်းကောင်းကြီးမင်္ဂလာအဖျားဖျားနဲ့အထူးပဲပတ်ရပါစေလို့ဒီနေရာကနေပြီးတော့မှဆုမွန်ကောင်းတောင်းပေးပါတယ်ဒီနေ့ Father ဖခင်ဆိုတဲ့စကားလုံးကိုကျွန်မအနေငယ်အတိတ်ပဲဖွင့်ခြင်းနဲ့အရှိပေါ့နော်တလုံးစီကိုအရှိနဲ့ကျွန်မပြောပြချင်ပါတယ်လို့ Father ပေါ့နော် Father ဟေဘရုဘာသာနဲ့ဆိုအဘာလို့ခေါ်တာဖြစ်တယ်ဆိုတော့အင်္ဂလိပ်လိုတလုံးချင်းက F ဆိုတဲ့အရာကဘာလဲဆိုရင် faithful friend လို့ခေါ်တာဖြစ်တယ်ဆိုတော့ကျမတို့ဘယ်အခြေအနေပဲရောက်နေပါစေမိသားစုအတွက်ကျမတို့ရဲ့သားသမီးတွေအတွက်အမြဲတမ်းဂတိတည်တယ်သစ္စာရှိတယ်မစွန့်ပစ်ဘဲနဲ့အမြဲတမ်းပြုစုပြောထောင်ပေးတယ်ကျမတို့အမြဲတမ်းအနားမှာရပ်တည်ပေးတယ်တငယ်ချင်းကောင်းဖြစ်တယ်ဆိုတာကိုဒီနေ့တွေ့ရတယ်တနည်းအားဖြင့် F က fans လို့လည်းခေါ်တာဖြစ်တယ်ကျမတို့ကိုအရာခတ်သိမ်းထဲမှာနော်အလုံးချုံမှုရှိဖို့အတွက်အရာခတ်သိမ်းကနေကြောင်ရင်ချင်းကနေတော့လကောင်းခက်ခဲချင်းကနေတော့လကောင်းเนาะကျမတို့မကောင်းတဲ့အရာတွေကနေတော့လကောင်းကျမတို့ကိုလုံခြုံစွာနဲ့ရှိဖို့အတွက်ကွယ်ကာပေးတယ်ဆိုတဲ့အရာကိုတွေ့ရတာဖြစ်တယ်A ဆိုတဲ့အရာကဘာလဲဆို advisor လို့ခေါ်တယ် advisor ကကျမတို့ကိုဘယ်လိုသွားရမယ်ဘယ်လိုရှောက်လန်းရမယ်เนาะဘယ်လမ်းကိုသွားရမယ်ဘယ်နေရာကိုရွေးရမယ်ဘယ်အရာကိုเนาะကျမတို့ရွေးချယ်ရင်ကောင်းမယ်ဆိုတဲ့အရာကိုအမြဲတမ်းadvice ပေးတဲ့သူဖြစ်တယ်အကြံဉာဏ်ပေးတော်သူဖြစ်တယ်နောက်တစ်လုံးကဘာလဲဆိုရင် anchor လို့ခေါ်တယ်ကျမတို့ရဲ့တကယ်ပဲအားကိုအားထားရတယ်เนาะတိုင်ဖြစ်တယ်เนาะအရင်အမြစ်ဖြစ်တယ်ဆိုတာကိုတွေ့ရတယ်T ကဘာလဲဆို teacher or guide လို့ခေါ်เนาะကျမတို့အတွက်အမြဲတမ်းသွန်သင်ဆုံးမပေးတယ်ဘဝအကြောင်းတော်၎င်းစီကံတော်၎င်းပညာရေးမှာတော်၎င်းအလုပ်အတွက်တော်၎င်းစကားပြောဖို့အကျင့်စာရိတ္တတော်၎င်းယဉ်ကျေးမှုတော်၎င်းအမြဲတမ်းလမ်းညွှန်ပေးတယ်လမ်းပြပေးတယ်သွန်သင်ဆုံးမပေးတယ်ဖခင်နေဖြစ်တယ်H ကဘာလဲဆို hero ဖြစ်တယ်ကျမတို့အတွက်အနစ်နာခံပေးပြီးတော့မှအမြဲတမ်းအလုပ်ကိုပင်ပန်းစွာလုပ်တယ်เนาะချွေးထွက်တယ်သွေးထွက်တဲ့အထိအနစ်နာခံပြီးပေးဆက်တယ်ကျမတို့ရဲ့အနော်ရှေ့မှာမရက်တည်တယ်ကျမတို့သူရဲကောင်းဖြစ်တယ်နော်ကျမတို့တစ်ခါလေကြာရင်ကျမတို့အသက်တာမှာနော်အဖေရဲ့ဗာလဲခြေရအောင်ကျမတို့မလိုက်နိုင်ပါဘူးသူကကျမတို့ရဲ့ရှေ့မှာမရက်တည်ပြီးတော့မှတကယ်ကျမတို့အတွက်တိုက်ခိုက်ပေးတယ်ရုန်းကန်ပေးတယ်လှုပ်ဆောင်ပေးတယ်အဖေဖြစ်တယ်နော်ပြီးတော့မှ E ကပါလေ encourager လို့ခေါ်တယ် E က encourager ဆိုတာကပါလေကျမတို့ကိုခွန်အားပေးတဲ့သူဖြစ်တယ်အမြဲတမ်းသူကကျမတို့စိတ်ဓာတ်ရေးရမှာနော်လောကဆိုင်ပိုင်းဆိုင်ရမှာဝိညာဉ်ရမှာအားမငယ်ဖို့အတွက်အမြဲတမ်းကျမတို့ကိုအတူရှိပြီးမှရက်တီပေးပြီးတော့မှခွန်အားပေးတဲ့သူဖြစ်တယ်အာကဘာလဲဆိုရင် role model ကျမတို့ရဲ့ example ဖြစ်တယ် role model ဖြစ်တယ်ကျမတို့ရဲ့ဘာလဲအရှိမနော်ကျမတို့ကိုဘာလဲပုံဥပမာနဲ့အရာခတ်သိမ်းအတွက်ပြသတဲ့သူဖြစ်တယ်ဦးဆောင်တော်သူဖြစ်တယ်။တနည်းအားဖြင့်ကျမတို့နော်အကျင့်စာရိတ္တပိုင်းဆိုင်ရာမှာဘလို့အသက်ရှင်ရမယ်ဘလို့စကားပြောရမယ်ဘလို့အသက်ရှင်ရမယ်ဆိုတဲ့အရာအသေးစိတ်နော်လမ်းပြတယ်ကျမတို့ရဲ့ဘာလဲဆိုရင်စံနမူနာယူထိုက်တဲ့ဘာလဲဖခင်နေဖြစ်တယ်ဆိုတာကိုဒီနေ့တွေ့ရတယ်။ဒါကြောင့်ဖခင်များအားလုံးကိုတကယ်ဂုဏ်ပြုပေးခြင်းနဲ့ဖခင်တွေကနော်တကယ်နောက်တစ်လုံးက right ရဲ့နောက်တစ်လုံးဘောနော်အတိတ်ဘယ်ကပါဆို right to say ဆိုတာအခွင့်အာဏာရှိတော်သူဖြစ်တယ်။ဘာအခွင့်အာဏာလဲဆိုရင်ပြောပိုင်ခွင့်ရှိတယ်တကူအာဏာရှိတယ်ကောင်းကြီးတော်၎င်းเนาะသူတို့ရဲ့အမင်္ဂလာတော်၎င်းကောင်းကြီးမင်္ဂလာတော်၎င်းเนาะတကယ်ပဲသူတို့အသက်တာမှာကြိမ်ချင်းတော်၎င်းပြောပိုင်ခွင့်ရှိတယ်ဒါပေမဲ့ကြိမ်ချင်းနဲ့အမင်္ဂလာမပြောဘဲနဲ့ကျွန်တော်တို့အပေါ်မှာအမြဲတမ်းမင်္ဂလာစကားကိုပြောပြီးတော့မှကောင်းကြီးပေးတယ်เนาะဖခင်နေဖြစ်တယ်ဒါကြောင့်ဖခင်များအားလုံးဘုရားသခင်ကစိတ်ချမ်းသာရတဲ့ခွင့်နော်ကိုကျမ်းမာရတဲ့ခွင့်နော်စိတ်ချမ်းသာရတဲ့ခွင့်အထူးပြေဆုံးရတဲ့ခွင့်ပေးပါစေအရောက်စီတိုင်းဘုရားရှင်ကောင်းကြီးပေးပါစေ